အားလုံးပဲမင်္ဂလာပါခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့ technical HMA solution တွေကနေပြန်နေကြိုဆိုလိုက်ပြန်ပြီခင်ဗျ။ကျွန်တော်ဒီခေါက်လူချင်းမင်းတို့ကိုပြောပြပေးသွားမယ်နည်းပညာအကြောင်းအရာလေးကတော့ဟုတ်ကဲ့ဖုန်းနဲ့ပတ်သက်တဲ့နည်းပညာအကြောင်းအရာလေးဖြစ်ပါတယ်ခင်ဗျ။ကျွန်တော်ကြားသိတဲ့လောက်ကတော့ပေါ့နော်ကျွန်တော်တို့ဖုန်းတွေထဲမှာပေါ့နော် story တွေဘာမှထည့်မထားဘဲနဲ့ပြည့်နေတာဘာကြောင့်လဲကျွန်တော်လာပြီးမေးကြတယ်ဗျ။ဖုန်းဆက်ပြီးတော့ကျွန်တော်ရဲ့ Messenger chatbot ကနေပြီးတော့ comment တွေမှာလာပြီးတော့မေးကြတယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ story တွေပြည့်နေတယ်ကျွန်တော်မိမိရဲ့ဖုန်းထဲမှာအားသားဆိုတဲ့ file တွေအရင်ပြည့်နေတယ်ဘာဖြစ်လို့လဲအဲ့ဒီ file တွေကိုဖြတ်မရဘူးလားလာပြီးတော့မိကြတဲ့သူတွေရှိတယ်ဗျဟုတ်ကဲ့ဖြတ်လို့ရပါတယ်အဲ့ဒီလူကြီးမင်းဖုန်းထဲမှာရှိနေတဲ့အသုံးမဝင်တော့တဲ့အားသား file တွေကိုဘယ်လိုဖြတ်ရမလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျလူကြီးမင်းဖုန်းထဲမှာရှိတယ်ဆိုလို့ရှိရင်လည်းလူကြီးမင်းဖုန်းထဲမှာဒီအားသား file တွေမဖြတ်ရသေးပဲနဲ့ story တွေအရင်ပြည့်နေတယ်ဆိုလို့ရှိရင်တော့ဒီနည်းလမ်းလေးကလူကြီးမင်းအတွက်အရန်ကိုအသုံးဝင်တဲ့နည်းလေးဖြစ်နိုင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဆိုရင်ဒီဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျအဲ့ဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစားလိုက်ရအောင်ဗျအရင်ဆုံးကျွန်တော်ရဲ့ channel လေးကိုလူချင်းမရ subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်သွားပေးဖို့လည်းကျွန်တော်တောင်းဆိုပါတယ်ခင်ဗျအဲ့ဆိုရင်ကျွန်တော်တို့ Play Store လေးကိုဝင်လိုက်မယ်ဗျ Play Store ထဲမှာကျွန်တော်တို့ search bar လေးမှာရိုက်ရှာကြည့်လိုက်အောင် Story Analyzer ကျွန်တော်တို့ STORAGE ကျွန်တော်တို့ Story Analyzer ဆိုပြီးဒီ application လေးဖြစ်ပါတယ်ခင်ဗျဒီ application လေးကိုလူချင်းဖုန်းထဲမှာအရင်ဆုံး download ဆွဲထားရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ Play Store ကနေပြီးတော့ Story Analyzer ဆိုပြီးရိုက်ရှာလို့ရတယ်လို့ကျွန်တော်ဒီ video ရဲ့ description မှာလည်း download ဆွဲဝင်ရင် link လေးကိုထည့်ပေးထားပါတယ်ခင်ဗျအဲ့ဒီကနေသွားပြီးတော့ download ဆွဲလို့ရပါတယ်သူ့ရဲ့ software download ဆွဲသူကြီးအတွက်ဆိုရင်တော့ဒီမှာ5 million ပလက်ကြီးအောင်မှာရှိတယ်ဗျကျွန်တော်တို့ဒီ software app guide ထဲမှာတော့သူကဒီလိုမျိုးလေးပြထားတယ်ဗျဟုတ်ကဲ့သူရဲ့ software app guide ထဲမှာတိတ်ပြီးထူးမရှိဘူးဒီလိုမျိုးလေးပြထားတယ်ဗျဟုတ်ပြီကျွန်တော်တို့ software လေးအသုံးပြုနေအသေးစိတ်ကိုကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီ software လေးကိုစပြီးတော့ download ဆွဲလိုက်ရအောင်ဗျဒီ software လေး download ဆွဲပြီးအောင်အရင်ဆုံးကျွန်တော်တို့စောင့်လိုက်ရအောင်ဗျကျွန်တော်ခဏလေးစောင့်လိုက်ရအောင်ဗျဟုတ်ကဲ့ကျွန်တော်တို့ software လေး download ဆွဲပြီးသွားပြီဆိုရင်တော့ဒီလိုမျိုးလေးပေါ်နေမှာဖြစ်ပါတယ်ခင်ဗျပေါ်လာပြီဆိုလို့ရှိရင်ဒီဘေးမှာရှိတဲ့တို့ open ဆိုတာလေးစပြီးတော့ဝင်ကြည့်လိုက်ရအောင်ဗျကျွန်တော်တို့ software လေးစပြီး open လိုက်တဲ့အခါမှာဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျပေါ်လာပြီဆိုလို့ရှိရင်တို့ကauto ဆိုတာလေးနှိပ်မယ်ဗျဒီအောက်မှာရှိတဲ့ auto ဆိုတာလေးကိုပဲနှိပ်လိုက်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျပေါ်လာပြီဆိုလို့ရှိရင်တို့ဒီလိုမျိုးလေးပေါ်လာမယ်ဒီလိုမျိုးလေးပေါ်လာပြီဆိုရင်တို့ခဏလေးစောင့်လိုက်ရအောင်ဗျဒီထက်ကနေကျွန်တော်တစ်ခုလောက်ကိုရွေးကြည့်လိုက်မယ်ဗျကျွန်တော်ဒီထက်ကနေတစ်ခုလောက်ရွေးလိုက်ရအောင်ဗျဟုတ်ကဲ့ဒီနင်းလေးမှာကျွန်တော်တို့လူချင်းမင်းမြင်လာတော့မသိဘူးဒီဟာလေးကျွန်တော်တို့ဆွဲလို့ရတယ်ဗျလူချင်းမင်းလိုတဲ့လောက်ကိုကျွန်တော်တို့ဆွဲလို့ရတယ်လူချင်းမင်းကဒီမှာအစုံဆုံးထင်ဆွဲမယ် fine category ဆိုတာလေးရှိတယ်ဒီဘက်ဘေးမှာ fine category ဆိုတာလေးရှိတယ်ဒီထက်ကနေပြီးတော့ရွေးလိုက်မယ်ဒီမှာဆိုလို့ရှင်အားသားဆိုပြီးဒီမှာ 651MB တော့မှသူကနေရာယူထားတယ်ဗျကျွန်တော်တို့ကဒီအားသားဆိုတာလေးတွေကိုဝင်လိုက်မယ်ဒီမှာဆိုလို့ရှင်မိမိကြိုက်တဲ့ fine တွေကိုရွေးပြီးတော့ဖြတ်လို့ရမှာဖြစ်ပါတယ်ခင်ဗျလူချင်းမင်းကဖြတ်ရှင်တယ်ဆိုလို့ရှင်လည်းဒီမှာကျွန်တော်တို့ရွေးပြီးတော့ဖြတ်နိုင်မှာဖြစ်ပါတယ် edit ဆိုတဲ့လူကြီးမင်းဖြတ်တော့မယ်ဆိုကျွန်တော်ပြမယ်ဗျဟုတ်ကဲ့ဒီနေရာမှာအားသားဆိုတာလေးရွေးလိုက်မယ်ဗျအားသားဆိုတာလေးရွေးပြီးဒီထဲမှာလူကြီးမင်းကြိုက်တဲ့ file တွေကိုဖြတ်လို့ရမှာဖြစ်ပါတယ်ဗျကျွန်တော်ဖြတ်ပြမယ်ဗျဒီမှာ document ဆိုလို့ရှိရင်ဒီမှာဘေးမှာရှိတဲ့အဆက်လေး30ကိုနှိပ်လိုက်မယ်ဒီဆက်လေး30ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ရွေးပြီးတော့ဖြတ်ရမယ်ဗျဒီထဲမှာ edit ဆိုတာလေးရှိတယ်ဒီထဲကနေပြီးတော့ကျွန်တော်တို့ okay ဆိုတာလေးနှိပ်ပြီးတော့ဖြတ်လိုက်ရမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကျွန်တော်တို့ဒီထဲမှာရှိတယ်ဗျအများကြီးရှိတယ်ဒီမှာ document ဆိုရင်ဒီမှာကျွန်တော်တို့ web file တွေလည်းဖြတ်လို့ရတယ်ဗျဒီမှာဖြတ်မယ်ကျွန်တော်ဒီနေ့မှာသွားပြီးတော့ဖြတ်လို့ရမယ်ဒီမှာဆိုလို့ရှိရင်ရွေးပြီးတော့လူကြီးမင်းစောနာလိုပဲအဆက်လေး30ကိုဖြတ်မယ်ဒီမှာ delete ဆိုတာလေးနှိပ်လိုက်မယ်ဗျနောက်တစ်ခုကလည်းဒီထဲမှာအများကြီးရှိတယ်ကျွန်တော်တို့ဒီအားသားလေးမယ်အများကြီးဖြတ်လို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနည်းလမ်းလေးတိုင်းပဲမိမိကြိုက်တဲ့ file တွေကိုရွေးပြီးတော့ဖြတ်လို့ရမယ်လှုပ်ဝက်ချက်လေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနည်းလမ်းလေးပဲမိမိဖုန်းထဲမှာရှိတဲ့ဘာမှမထည့်ထားဘဲနဲ့ပြည့်နေတဲ့ story file တွေကိုဖြတ်တဲ့နည်းလေးကိုကျွန်တော်မျှဝေပေးသွားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe မရသေးဘူးဆိုရင် subscribe လုပ်သွားပေးဖို့လည်းမေ့မသွားကြပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ